然后呢？我一说不好说好，这种。对啊。干了。行动了。在哪儿？在这里。他给我说不。他给他。大伟啊。来了。我看看你。你叫我们唱什么？对啊，都在这里。你觉得？姚大爷，对，对，老弟，咱们怎么有？下面表演的有黄华兰、穆家马林，还有我们兄弟里面上的那一个穆家老弟。没有了完了他公司大把了啊啊没有了完了讲究了好嘞没有了吧这位是干过都赶紧吧一粒一万三三就到了刚刘大爷节目的类似一个库业刚多来看哪路要路也完我一路你那边呢？哦，奥克嘛，这样的地方也，没别的用的，他拿的苦，他比较困难呀。哎，你看，他拿过来了，我们就另外把我比较比少比，没那个，我也办，我也要参加了。我们都爱干的比较养狗他们养狗了吧比较他们都没有他奶奶奶奶我记得这样我这个喵喵嘛你那个人是皮皮的你是我给的你妈都也刚不清楚要要钱呗将来的对不对今天晚上是皮皮的你的你看到我有多阿皮你我的母亲也是你的母加油吧哎呀我我你看的你看到我奇妙的你呢你别了吧对的我的梦想不干的也不干啊咱咱这个没有你看那不用了不要了不要了三万你家里你看那个我念的比较奇妙的你呢你罗的你要么都不这个红叶的比例感觉的我的没有进入红叶色的比较把路啊的内陆把路的路啊把的时候这个哎路啊的路没有马背背属于让交加他的批判那个路啊路的西毛马背红叶的比例感觉的我的没有进入红叶的比较都杂病觉得隔壁啊干的这是原来比如被爱路段奇妙目就把人阿路那口理解吧对呀这个朱大平阿妈的标志啊数字啊是这么细胞我
င်းကြီးတို့ရဲ့ခန်းကန္တာလည်းပဲဒီနေရာမျိုးမှာကလေးတွေရဲ့ချိန်ကိုလူယူတယ်လို့ဖြစ်မှာဆိုတဲ့အတွက်ဘုန်းကြီးအနေနဲ့အာတာပြည်လေးခုနကမြမသူရဲ့ကောင်းတခြင်းကိုဒါတို့သမီးတို့ကိုဘုန်းကြီးကတခြင်းတော့မဆိုတတ်ဘူးဒါပေမဲ့အဲ့တခြင်းကဘုန်းကြီးရဲ့ဘဝမှာပါဝါရှိတဲ့တခြင်းဖြစ်တဲ့အတွက်ပါတီလုံးမှာမပါပဲအခေါက်လောက်လေးဆိုပြရင်လည်းနားတော့ရင်လားဘုန်းကြီးဆိုတော့ကရုဏ်းကြီးပဲအကရုဏ်းကြီးကတခြင်းဆိုတယ်ဆိုတာတော့စိတ်တော်သဘောပေါက်မကြဒါပေမဲ့ပောက်ကရ၄၀တခြင်းမဟုတ်ဘူးဘုန်းကြီးဝင်းနေဘုန်းကြီးကိုတရိယာညတော်ကလည်းပဲရောက်တကုံမှာတရားဟောတယ်ပြန်သွားတဲ့အခါမှာဘုန်းကြီးမမီတော့ပေါ်လေကျောင်းမှာရောက်တဲ့အခါကျောင်းရဲ့အင်ကိုထွက်ပြီးတော့ဓမ္မထဲထိုင်နေအောင်ငင်ကိုပေါ်ကြည့်တဲ့အခါမှာဘုလားမင်းကြီးကတောင်းအဲ့ဒီအချိန်မှာမနေ့ကကိုကျုံဝင်နေပါလားဆိုတဲ့အသည့်တဲ့ဘုလားမင်းကြီးကိုကြည့်ပြီးတော့ကိုကျုံကိုလွန်ပြီးလွန်ပြီးတဲ့အခါမှာအောင်ငင်ရကဘုလားမင်းကြီးကိုဘုချုပ်ဦးစားပြုအနေနဲ့ဘုချုပ်ဖြစ်တဲ့တိုင်တည်ပြီးတော့ဘုန်းကြီးကဗကားကြီးတာရုပ်မီးတို့ရဲ့ကိုစားပြောမိဘုချုပ်ကြီးခမည်းဘေပုံဘေဘွားကိုများရောက်ပြီပါလေဘုလားမင်းကြီးကဘုန်းကြီးကိုပြန်ပြောပါတယ်ရှိပါတယ်မြမာကြီးကိုစောင့်ကြည့်နေပါလေ။ဘုရားစောင့်ကြည့်နေတယ်ပြောသေးတယ်။လူလာရုံကိုအတက်နဲ့လဲပြီးတော့ယူပေးခဲ့တယ်။ခမည်းအတက်ကိုပြုတ်နှမျောရဲ့ဗျာ။ဘုလားမင်းကြီးကိုသာပြုတ်ဘုချုပ်ကိုသာပြုတ်ဘုလားမင်းကြီးကဘုန်းကြီးကိုပြန်ပြောပါ။ဘာဖြစ်လို့လဲ။ခမည်းအတက်ကိုပြုတ်နှမျောရဲ့ဗျာ။ခမည်းတို့အတက်နဲ့လဲပြီးတော့ယူပေးခဲ့တဲ့တကယ်လွတ်လပ်ရေးဆိုတာဘယ်အရာကရှိမှန်းကိုတုတ်တုတ်တိုင်းပြီးတုတ်တုတ်လူမျိုးဘုဒ္ဓတိမတိရသေးပါဘူးအဲ့ဒါကြောင့်အများရဲ့အသက်ကိုနှမျောတယ်လို့ဘုန်းကြီးကပြောမိတာပါဆိုပြီးတော့ဘုချုပ်ရဲ့ကိုစားမျိုးဘုလားမင်းကြီးနဲ့ဘုန်းကြီးရုတ်တွတ်တယ်ပဲပြောပြောဘုချုပ်ကိုတရိယာလို့ညကအောက်ကရောပေါက်ပြီးတော့စကားပြောမိအဲ့ဒါလေးကိုအလွမ်းပြည်အနေနဲ့ဘုချုပ်ကိုဒီတချင်းလေးလည်းညကညှင်းညူပြီးတော့ဆိုပြမိပါဘောင်းကရန်ကဘုလားမင်းကြီးကိုပေါ့ကြည့်ပြီးတော့ဘုချုပ်ရဲ့ကိုစားမျိုးဘုလားမင်းကြီးဘုလားမင်းကြီးကဘုချုပ်ရဲ့ကိုစားမျိုးအနေနဲ့အာယုံထဲမှာမှုတ်သွင်းပြီးတော့ဘုန်းကြီးကဒီတချင်းလေးကိုဆိုပြီးတော့အလွမ်းပြည်မိအခုခါမှလည်းပဲဘုန်းကြီးကောင်းဝင်လာတဲ့ခါအဲ့ဒီတချင်းလေးကိုစုပ်ပြီးတော့ဖြောပြေးနေတာကိုတွေ့ရတဲ့အတွက်စိတ်ထဲမှာကြည်ညိုပြီးဒီတချင်းကဘုန်းကြီးကိုဖက်ပမာပြီးရဏံကျောင်းတို့ဆောက်တို့ကရှိတဲ့ဘုချုပ်ရက်စားခဲ့တဲ့မြို့ဒီမှာဆိုရင်ဘုန်းကြီးဒီတချင်းနဲ့တရားပွဲကိုဖြစ်ပါတယ်ဒါကြောင့်မင်းစည်းဝါအညီကဲ့အောင်ဘုန်းကြီးကဆိုပြအားလုံးအရသမီးတို့နားတော်ကြလားဒီဘောအဲ့လိုကြိုးရတယ်နည်းနည်းတော့ဆိုပြဆုံးပြီးတော့ဆိုကြပါဆိုဘုန်းကြီးကတချင်းဆိုတယ်ဆိုတာတော့ကောင်းပါဒါပေမဲ့ဘုန်းကြီးဆိုတဲ့တချင်းဟာတန်းပြူပြည့်တချင်းဘုချုပ်ကိုလွမ်းတဲ့တချင်းဘုချုပ်ကိုချစ်တဲ့တချင်းဘုချုပ်ကိုအလွမ်းချီတဲ့တချင်းလို့ပဲအောင်းမဲ့ပြီးတော့နည်းနည်းတော့အန္တာပြည်လေးအမီးစမ်းတော့ဆိုကြည့်ချင်ဒါတို့သမီးတို့ရဲ့အစီအစဉ်တွေကိုဆက်လက်ကျင်းပနိုင်ဖို့အတွက်ဒါတို့သမီးတို့ရဲ့အစီအစဉ်တွေအချိန်ကိုဘုန်းကြီးနေတဲ့လူယူတာမျိုးမဖြစ်အောင်နည်းနည်းပါးပါးတော့မျှစမ်းကြည့်ချင်အားလုံးလိုက်ဆိုကြည့်ကြအောင်ဆိုမဲ့တစ်ချင်ဟာမြမသူရဲ့ကောင်းတစ်ချင်အားလုံး
ရပြီးသားတော့ဖြစ်ပါဘူး။ကဲတို့ကြည့်မယ်။ယမန္တန်ရေးတွေ့သမတော်ဖွဲ့လို့ဒီပန်းကြီးမှွဲအကယ်ဝဲတဲ့နေလေလို့ခြင်းဥက္ကတံကပြန်စီတယ်။သူရဲ့ကောင်းမဲ့ဘုအောင်ဆန်းတဲ့အာဇာနီတွေကမောလူလာရေးဦးတွေ့တံတော်ဖွဲ့ဖို့ဒီပန်းကြီးမှွဲအကယ်ဝဲတဲ့နေလေလို့ခြင်းဥက္ကတံကပြန်စီတယ်သူရဲ့ကောင်းမဲ့ဘုအောင်ဆန်းတဲ့အာဇာနီတွေဒါတော့ဒီလိုလေးပေါ့ဗျာငါတို့ဒီမှာဒီမိဘတိုင်းမိဘကွယ်ဘုအောင်ဆန်းလို့သူရဲ့ကောင်းမင်းကြီးရမယ်ငါတို့ဒီမှာဒီမိဘပေါင်းတို့ကရဲ့အာဇာနီစုကိုရှိဖို့ဝင်ရမယ်ဩဒီတော့နဲ့သာသာနေကုန်လို့မင်းရဲ့သောစွာဘုမာပုံဆောင်တော်များတို့လူပွဲမြမာတိုင်းမြမာမျိုးအာကုလောက်ပြည့်ရဲ့ကြောက်တန်းမယွန်တန်းမြမာတွေအောင်ပန်းဆုကြချာလီကျဲဒါကဝင်းပုတ်တတ်ဒီလေရှိရမယ်ဘောကောနေဒူလောက်တဲ့ဘုရားတဲ့သူအောင်ဆန်းရရတယ်ထုတ်ပတ်ဒီလို့ရှိရမယ်ဘောကောနေဒူလောက်တဲ့ဘုရားတဲ့သူအောင်ဆန်းရတန်းကြီးကျုံစွန့်ခဲ့တဲ့ညာကနေလဲလောလာပုတ်သူညာကိုကျုံပေးပါတယ်ဘုမာရေဆုံးမှုကိုရောကြချာလို့ပေါ်လာတယ်အဆုံးပိုက်ကလေးကတော့တအားတမီးတို့အနေနဲ့တိုက်ဆူရမှာဖြစ်ပါတယ်အဲကြောင့်မို့လို့နောက်ဆုံးပိုက်ကလေးကတော့အမုန်းအနေနဲ့ရပါပေမဲ့တအားတမီးတို့အတွက်တိုက်ဆူဖို့ဖြစ်ပါတယ်ဒီတော့နောက်ဆက်တဲ့အနေနဲ့အခုဆုပ်ပြီးတဲ့အပိုင်လေးကိုနောက်ထပ်ပြန်ဆုပ်ပြီးရင်ဘုံရဲ့ခန္ဓာအစီအစဉ်ကိုတင်ပါမယ်တဲ့အားလုံးဆုကြည့်အောင်ညီမတို့လာရဲ့ကဲတဲ့မတော်ဖဲ့ဖို့ဂျပန်ဒီမာကိုတကယ်ရဲ့တနေလေးမှုစေတက်ကတော်ကကျန်စီရဲ့သူရဲ့ကောင်းရဲ့ဘုအောင်ဆန်းရဲ့အာဇာနီရဲ့ညီမတို့လာရဲ့ကဲတဲ့မတော်ဖဲ့ဖို့ဂျပန်ဒီမာကိုဒီလိုပဲနေလေလို့ဆင်းရဲဒုက္ခကံကကြံစီတဲ့သူရဲ့ကောင်းတဲ့သူအောင်ဆန်းတဲ့အာဇာနီတွေမာရုံမာပြီးမိဘတိုင်းမှာကိုယ်သူအောင်ဆန်းလို့သူရဲ့ကောင်းတွေရရမယ်မာရုံမာပြီးမိဘပေါင်းတို့ကရဲ့အာဇာနီစစ်တော်ရှိဖို့မင်းရမယ်အော်အရင်တော့နဲ့ရာဇာဘုရင်တို့မင်းရဲ့တော်စွာပမာပုံဆောင်လောင်းရတဲ့လူတွေမြမာတိုင်းမြမာမျိုးအာကိုလောက်ပြီးရဲ့မကြောက်တန်းမယုံတန်းမာရီအောင်ပန်းစွကြစာလီပဲရာလူဝင်ထောက်ပတ်ဒီလို့ရှိရမယ်ဘောကောနေဘူးလို့တဲ့မြင့်ရတဲ့ကိုအောင်ဆန်းရဲ့ရာလူဝင်ထောက်ပတ်ဒီလို့ရှိရမယ်ဘောကောနေဘူးလို့တဲ့မြင့်ရတဲ့ကိုအောင်ဆန်းရဲ့တန်းလို့ကျုံစွန့်ခဲ့တဲ့ရန်စာနေလေလူလာကိုတို့များကိုကျွန်လဲမာကဲဘုရားမာရီဆုံးမို့ဘုရားကြာရှာလို့ပေါ်လာရေအဲ့တော့ကျွန်တော်ပြည့်စက်ကြီးလဲကျွန်တော်
ိုက်ဆိုတော့ပို့ပြီးတော့မှတ်မိကြပါနော်အဲ့တော့ဒီစီစီလေးစစ်ကြအောင်အဲ့တော့ဘာကြောင်တော့ပါလေကလေးတွေကဒီဆိုရတော့လို့ပြောပါတော့နော်ဆရာတော်ကိုဒူးကျဲလို့ရှိပါတော့ဗျာအဲ့တော့ကျွန်တော်ဖေဖော်ဝါရီစီစဉ်ကြတော့စပါမယ်